ပရိသတ်ကြီးရဲ့ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်တင်ရာနဲ့ချီပြီးတန်ကြီးကြီးမှာလည်းဝဆုံနေဝဆင်ကပျော်ရွှင်နေတဲ့နေကြီးဦးရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အားပေးကြတဲ့ပရိသတ်ကြီးရဲ့နေကြီးဦးကတော့တွက်လက်တကြွပြီးထမြက်တဲ့မျိုးသမီးလေးတဦးဖြစ်ပရိသတ်တွေအားလုံးရဲ့အတိမတ်ပူခြင်းကိုခံထားရတာပဲ
ကိုရဲစာမင်းသားထမအရင်ဆုံးအောင်မြင်လာခဲ့တာပဲဖြစ်ပါတယ်နောက်ပိုင်းမှာတော့နေဂျီဦးကကြောင်ညာလေးတွေရိုက်ကူးရင်တိုးဆောင်အဖြစ်ရုပ်ရှင်တကားကြီးတွေရက်ခံရိုက်ကူးလာခဲ့တာပဲဖြစ်ပါတယ်နေဂျီဦးကကျမ်းမာရေးနဲ့အလားပါကိုဂယုတဆိုင်နေထိုင်တတ်သလိုဖက်ရှင်ပိုင်းမှာလည်းတကယ်ကိုအမြင်ရှိပြီးအများနဲ့သူများနဲ့မတူစံတဲ့လက်ပါနေတာပဲဖြစ်ပါတယ် တနေ့တခြားပိုလာလာတဲ့နေကြီးဦးကမင်းကလေးတိုင်းအကြနေရတဲ့သူဆိုရင်လည်းမမှာဘူးပေါ့ခင်ဗျာသူမရဲ့နေစဉ်လှူရှာမှုပုံရိပ်လေးတွေနဲ့တက်တော့ဗီဒီယိုလေးတွေကိုလည်းမကြာခဏဆိုသလိုဖော်ပြလေးရှိတဲ့သူတူပဲဖြစ်ပါတယ်အခုဆိုရင်လည်းသူမှ၃ဆွဲဝတ်ဆင်ခဲ့တဲ့ဝတ်အစားတွေနဲ့တင်းရကြောတနက်ဇင်းလုံးလေးတွေကိုစုစည်းတင်ပြထားတာပဲဖြစ်ပါတယ် ချီချီရဲ့ကြွယ်ဝချမ်းသာမှုလေးကြည့်ပြီးတကယ်ကိုကိုတွေ့ပါအပျော်တွေကူဆက်မိတာကြောင့်ပရိသတ်ကြီးကြည်ရှုနိုင်စေရန်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ